မင်္ဂလာပါကလေးတို့ရေမမတို့ရေ AK Story ဝါချန်နယ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရနော်ဒီနေ့မှာတော့မမကအမေပြောသောပုံမြင်များဆိုတဲ့ရုပ်ပြကာတွန်းလေးကိုဖတ်ပြပေးသွားမှာပဲဖြစ်ပါရနော်တခါတော့ကသမီးကောင်းရွာမှာမတ်ရွှေချောဆိုတဲ့သဘောကောင်းသောမင်းကလေးတဦးရှိတယ်သူဟာရုပ်ချောတော်လဲตั้วค้อနေတဲ့သူ့ကိုရွာမကလေးများကမတ်ရွှေချောလို့မခေါ်ပဲမတ်ရွှေခေါ်ဟုစားနောက်ပြီးခေါ်ကြလေတဲ့သူဟာရွာထဲမှာချင်ပန်ရောင်းပြီးတော့အတက်မွေးဝမ်းချောင်းပြုတ်တဲ့ကလေးများကသူ့ကိုစတော့လဲစိတ်မစိုးဝဲပြောင်းရွေ့တာအမြဲတမ်းနေတယ်ထိုရွာမှာသူ့လိုပဲตั้วค้ออยู่နေမှာကကြောက်ပေါက်မှာပါရှိတော့တော်သူစားဆိုတဲ့မိမကြီးတူလည်းရှိတယ်။သို့သောရွာကကလေးများကသူ့ကိုတော့ဝိုင်းပြီးမစားကြပါဘူး။သူဟာစိတ်သဘောပေါက်ပြီးရိုင်းဆိုင်လို့ပေါ့။မတ်ရွှေချောဟာနေ့စဉ်ရွာထဲ၌ခြင်ဘက်လဲရောင်းနေတော့တယ်။တနေ့မှာတော့သူ့ခြင်ဘက်တွေဟာလုံးဝမရောင်းရတဲ့အခါမှာတော့တခြားရွာကိုသွားပြီးရောင်းဖို့ဆုံးဖြတ်လိုက်တော့တယ်။နေ့လဲရောက်တဲ့အချိန်လဲသူဟာဈေးဥမပေါက်ပါဘူးတဲ့ကွယ်။ဒီလိုနဲ့အရန်ပြင်မလာတာကြောင့်သူဟာတစ်ပင်ကြီးတဝင်းအောင်မှအိပ်ပျော်သွားလေတဲ့မတ်ရွှေချောအိပ်နေတဲ့တစ်ပင်ကတော့ရွာနေဝေးပြီးတော့တောဆက်တနေရာမှာဖြစ်တယ်အဲ့ဒီနေရာမှာတော့မှင်စာကလေးတွေအများကြီးရှိတဲ့မတ်ရွှေချောအိပ်နေတဲ့အချိန်မှာမှင်စာလေးတွေကလည်းဗိုက်ရင်စာနေတာပေါ့အဲ့လိုသူတို့စာနေတဲ့အချိန်မှာမတ်ရွှေချောရဲ့ချင်းမအိုးအနှံ့ကြောင့်ဗိုက်ကပိုးပြီးစားသွားတော့တယ်ဒါကြောင့်မင်းစားကလေးတွေဟာမတ်ရွှေချောရဲ့ချင်းမအိုးကြီးတစ်ခုလုံးကိုစားပြစ်လိုက်တော့တယ်။ချင်းမအိုးကြီးကုန်သွားတဲ့အခါမှာတော့သူတို့ဟာမတ်ရွှေချောကိုဘာပြန်လုပ်ပြင်ကောင်းမလဲလို့တိုင်ပင်ကြတော့တယ်။နောက်ဆုံးမှာတော့သူတို့အဖွဲ့ဟာမတ်ရွှေချောကိုအလှပြင်မင်းမယ်လို့ဆုံးဖြတ်လိုက်တော့တယ်။အဲဒီချိန်မှာမတ်ရွှေချောဟာလည်းအိယာမနိုးလာပြီးမင်းစားလေးတွေပြောတဲ့ကိုကြားနေတော့လဲအိတ်ချင်အောင်ပဲဆက်ဆောင်နေလိုက်တယ်။ဒါကြောင့်မင်းစားကလေးတွေဟာမတ်ရွှေချောသွားခေါ်နေတာကိုပြင်ပေးလိုက်ပါတော့တဲ့ကွယ်မတ်ရွှေချောဟာလည်းလှပပြီးတော့ရွာကိုပြန်လာတာပေါ့ရွာလူတွေကလည်းသူ့အရင်လာလာတဲ့အကြောင်းကိုမေးမြန်းကြတော့တာပေါ့ဒါကြောင့်မတ်ရွှေချောဟာလည်းအစအဆုံးအဖြစ်မှန်ကိုပြောပြလိုက်တယ်ဒီအကြောင်းကိုကြားတဲ့ဒေါ်သူစားဆိုတဲ့ရုပ်ဆိုးတဲ့အမျိုးသမီးကလည်းအရန်ကိုလှကျင်သွားတဲ့အတွက်မတ်ရွှေချောလုပ်တဲ့အတိုင်းချင်းမအိုးကြီးကိုယူပြီးမင်းစာလေးတွေရှိတဲ့နားကိုသွားတော့တယ်ပထမတစ်ချိန်လိုပဲမင်းစာကလေးတွေဟာချင်းမအိုးကြီးကိုကုံသွားအောင်စားလိုက်တော့တာပေါ့ထို့နောက်အရင်တယောက်လိုပဲလှပအောင်လုပ်ပေးမယ်ဟုဆုံးဖြတ်ပြီးအလှပြင်တော့တဲ့အချိန်မှာဒေါ်သူစားဟာအရန်ကိုလှကျင်ပြီးတော့အိတ်ချင်အောင်စောင်းနေပဲလှလှလေးပြင်ပေးတော့လို့ပြောလိုက်တယ်မင်းစာကလေးတွေကလည်းကြောက်လန့်ပြီးတော့မတ်ရွှေချောရဲ့သွားကိုလှပအောင်မလုပ်မိပဲမျက်နာပေါ်မှာသွားပြီးတော့တက်မိလိုက်တော့တယ်ဒီလိုနဲ့ဒေါ်သူစားဟာမတ်ရွှေချောလုံးမလှပပဲသွားကမျက်နာမှာတက်ပေါက်ပြီးဆုံးမကြီးလိုဖြစ်သွားပါတော့တဲ့ကွယ်ပုံမြင်လေးကတော့ဒါပါပဲเนาะနောက်ထပ်ရုပ်ပြကတွန်လေးတွေမှာပြန်လည်ဆုံတွေ့ကြပါသေးရဲ့เนาะတဒါ